ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ခွန်ခမ်း Entertainment YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှာတော့တန်ဆန်တို့ပရိသတ်တွေအတွက်ဘ ഹു တုတရရှိစေဖို့လက်ပတ်စရာကောင်းတဲ့ပြင်သစ်နိုင်ငံကြီးရဲ့အကြောင်းကိုပြောပြပေးချင်ပါသည်။ပြောပြမှုကိုမစခင်မှာတန်ဆန်တို့ Channel ကို Like နဲ့ Subscribe လေးနဲ့အားပေးဖို့တောင်းဆိုချင်ပါသည်။ဘ ഹു တုတရပွဲအကြောင်းအရာတွေတင်နိုင်သိရှိစေဖို့အတွက်ဘေးနားအချက်ပေးခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင်။ပြင်သစ်နိုင်ငံဟာလွန်ခဲ့သောဆယ်စုနှစ်နှစ်ဆုကျော်အပြင်ကမ္ဘာပေါ်မှာလူကြိုက်အများဆုံးခရီးသွားဒေသအဖြစ်နေရာယူထားခဲ့ပြီးနေစဉ်ပြပခရီးသွား82တန်းကိုလက်ခံလျက်ရှိပါသည်။ပြင်သစ်နိုင်ငံရဲ့ခင်မီစံပြတဲ့ရင်းကျေးမှုအသေးခိုက်ပွဲစားပွဲအရသာတွေအဝင်းညံ့ညောတဲ့ဝိုင်းတွေခန့်ညားလှပတဲ့ရဲတိုက်ကြီးတွေနဲ့တဘာဝရှုခင်းတွေကကမ္ဘာတဝန်းမှာခရီးသွားတွေကိုဆွဲဆောင်လျက်ရှိနေပါသည်။ပြင်သစ်နိုင်ငံအကြောင်းကိုစဉ်းစားရင်တော့လူအများဟာပဲရီမျိုးကိုချက်ချင်းမြင်အောင်မိပါသည်။ပြင်သစ်နိုင်ငံရဲ့အလှပဆုံးမြို့တော်ဖြစ်တဲ့ပဲရီကရောမနဲ့ဂရိရှီအောင်ခန္ဓာဝင်ပုံစံကိုအခြေခံထားတဲ့ဘီတူကလက်ရာတွေပြည့်နေပြီးအီဖယ်မျောစင်ကဲ့သို့သောနိုင်ငံအမှတ်လက္ခဏာအချို့လည်းတည်ရှိနေပါသည်။ပြင်သစ်နိုင်ငံမှာလေပတ်ဖို့ဒေသတွေအဖြစ်ဒုတိယကမ္ဘာစစ်အတွင်းဒီဒေမှာကန်တန်အောင်ဝစင်ခဲ့တဲ့နော်မန်ဒီကမ်းခြေနေရာတွေရဲတိုက်တွေနဲ့စပစ်ချန်တွေရှိနေတဲ့လိုဘာတောင်ကြားစစ်တေရင်ကျေးမှုတွေရှိတဲ့ဗြိတိန်နဲ့ကမ္ဘာကျော်ဘော်ဒေါဝိုင်ဒေသကိုသွားရောက်နိုင်ပါလေ။အဲဒီလိုပဲအက်တောင်တန်းရဲ့အမြင့်ဆုံးနေရာဖြစ်တဲ့ဘလန့်တောင်ထိပ်ပြင်သစ်နိုင်ငံတောင်ပိုင်းရှိရီဘီရာရာအပါအဝင်နေရာများစွာကိုလည်းသွားရောက်နိုင်ပါသည်။မာစီဥရောပတိုက်ရဲ့ရှေ့အကျဆုံးမြို့တစ်မြို့ဖြစ်ပြီးတော့ပြင်သစ်နိုင်ငံရဲ့ဒုတိယအကြီးဆုံးမြို့ဖြစ်တဲ့မာစီဟာမြေထဲပင်လယ်ရဲ့အထက်စိတ်ကမ်းမြို့တစ်မြို့ဖြစ်ပြီးပြင်သစ်နိုင်ငံအရှိတောင်ဘက်ကမ်းခြေမှာတည်ရှိပါသည်။ချမ်းမြေပွေကြီးလက်ရာသီဥတုနဲ့ရောမခေတ်လက်ရာအပြတ်အစည်းတွေအလဲခေပိတုကလက်ရာတွေထူးခြားတဲ့ယဉ်ကျေးမှုဆိုင်ရာနေရာတွေရှိနေတဲ့မာစီဟာဂုံယူစရာမြို့တစ်မြို့ဖြစ်ပါသည်။ထို့အတူမာစီဟာများစွာသောတက္ကသိုလ်များနဲ့ဆက်မှုလုပ်ငန်းတွေတည်ရှိပြီးအလုံများနေတဲ့မြို့လေးဖြစ်ပါသည်။မာစီရဲ့ဗဟုချက်ကတမိုင်းဝင်ခန့်တပ်နှစ်ခုရှိနေတဲ့စိတ်ကန်းဟောင်းနေရာဖြစ်ပြီးအလုံအလုံများပါတယ်။အဲ့ဒီနေရာမှာပင်လယ်ပြင်သို့မျက်နှာမူထားတဲ့ကဖေးဆိုင်တွေဈေးဆိုင်တွေနဲ့ဘားတွေကစီတန်းတွေရဲ့တည်ရှိနေပါသည်။မာစီရဲ့အကောင်းဆုံးသောတဘာဝဆွေးဆောင်မှုတည်ရှိတဲ့နေရာဟာပင်လယ်ရေပြပြထုံးကြောက်ကပောင်းများနဲ့အတူတည်ရှိနေတဲ့ချောင်းရွှေတွေအတွင်းလိုက်ရှိနေတဲ့နေရာလေးဖြစ်ပါသည်။ Lion App Town and Rome ဒေသရဲ့မြို့တော် Lion ဟာပြင်သစ်နိုင်ငံဘဟုအရှိဒေသမှာတည်ရှိတဲ့ဂုံယူဝဲရှေလျားသောသမိုင်းနဲ့အတူ Lion ဟာယခုအချိန်မှာပြင်သစ်နိုင်ငံရဲ့တတိယအကြီးဆုံးမြို့တော်ဖြစ်ပြီးသမိုင်းဝင်ဘီတုကလက်ရာတွေစားကောင်းတောက်ဖွဲ့တွေအမှန်ပြေဝတဲ့ယဉ်ကျေးမှုဆိုင်ရာမြင်ကွင်းတွေရှိနေတဲ့လိုင်ယွန်ကိုခရိုင်များနဲ့ဖွဲ့စည်းထားပါသည်။လိုင်ယွန်ရှိခရိုင်တစ်ခုစီဟာစေဝင်စားပွဲတံမိုးထားစီရာတွေကိုပိုင်ဆိုင်ထားကြလို့လိုင်ယွန်မြို့လေရှိ Press Square မှာစားသောက်ဆိုင်နဲ့ဘားတွေရှိနေပြီး Cross Rose ကယာနစ်ချီတဲ့မမြင်ရသောလူသွားလမ်းတွေကြောင့်ထင်ရှားရင် For Very မှာရောမခေအပြတ်အစည်းတွေ Gothic လက်ရာဖျားရှိခိုးကျောင်းတွေကဂုံယူပွဲရာတည်ရှိပြီး Cross Street မှာလှပါတဲ့ထထောပန်းချံပါဝင်လေပတ်စရာနေရာများစွာရှိပါသည်ဆက်ထရက်ဘွာပြင်သစ်နိုင်ငံနဲ့ဂျာမနီနိုင်ငံနယ်စပ်မှာရှိတဲ့ဆက်ထရက်ဘွာက RC ဒေသရဲ့မြို့တော်လေးဖြစ်ပါသည်အဲ့ဒီမြို့မှာဥရောပပါလီမန်နဲ့လူအခွင့်အရေးဆိုင်ရာဥရောပတရားရုံးဥရောပကောင်စီအဆရှိတဲ့ဥရောပတိုက်ဆိုင်ရာအဖွဲ့အစည်းတွေရဲ့ရုံးတွေဖွင့်လှစ်ထားပါသည်ဆက်ထရက်ဘွာရဲ့တမိုင်းဝင်နေရာဟာပြင်သစ်နိုင်ငံရဲ့လေပတ်ရန်အကောင်းဆုံးနေရာတစ်ခုဖြစ်တယ်Grand Ain ဖြစ်ပါသည်။အဲ့ဒီနေရာမှာပြင်သစ်နဲ့ဂျာမနီယဉ်ကျေးမှုရောရှက်နေတဲ့ဘီတုကလက်ရာတွေရှိနေပြီးလာရောက်လဲပတ်ကြတဲ့သူတွေကများစွာသောပြားတိုက်တွေ၊ဈေးဆိုင်ခန်းတွေ၊ကဖေးတွေနဲ့ရင်သက်ရှုမောပွဲ၊ဂေါသစ်ဖျားရှိခိုးချောင်းကဲ့သို့သောဆွဲဆောင်မှုတွေကိုမြင်တွေ့နိုင်ကြမှာဖြစ်ပါသည်။ရှုပ်ထွေးစွာထုလုပ်ထားတဲ့ပပုလက်ရာတွေ2-300တက်တန်းရှိတာဖြစ်ပြီးတော့ယခုတိုင်အလုတ်လုပ်နေတဲ့နက္ခတရားနာရီရလေဖျားရှိခိုးချောင်းရဲ့အင်္ဂါရက်ဖြစ်ပါသည်။လိုဝါပြင်သစ်နိုင်ငံရဲ့ထင်ရှားတဲ့ခရီးသွားနေမည်တစ်ခုဖြစ်တဲ့လိုဝါတောင်ကြားဟာပြင်သစ်နိုင်ငံအလဲပိုင်းမှာတည်ရှိပါသည်။ဒူကြားလှပတဲ့ရှုမျောခင်းတွေ၊စံပြတဲ့ရဲတိုက်ကြီးတွေ၊ရှုခင်းလှပတဲ့စပစ်ချံတွေ၊တမိုင်းဝင်ကြီးရွာတွေလည်းတည်ရှိနေတဲ့လိုဝါတောင်ကြားနေရာဟာလိုဝါမြစ်တစ်လျှောက်195မိုင်ရှေ့လျားပြီးပြင်သစ်နိုင်ငံရဲ့အလှပဆုံးကြီးရွာများနဲ့လှပတဲ့ရဲတိုက်တွေကလိုဝါမှာကြွေဝိုက်ခါတည်ရှိနေပါသည်။လိုဝါရှိအထင်ရှားဆုံးသောရဲတိုက်တွေမှာတော့ချန်ပေါ့၊အန်ပွိုက်၊ရီဗျူ၊ဂျက
ချီနော်နေချီနော်ယူဂရုပါဝင်ပါလေလိုဝါတောင်ညာတခြားမှာဝိုင်းဆက်ယုံနေရှိပြီးတော့လာရောက်လေပတ်ကြတဲ့သူကဝိုင်းရီကိုမြေဆန်တောက်တုံးနိုင်ပါလေဟုတ်ကဲ့ဒီကနေ့မှာတော့တန်ဆင်ကနေပြီးတော့ပြင်သစ်နိုင်ငံမှာလေပတ်စရာကောင်းတဲ့နေရာအချို့ကိုပြောပြခဲ့တာဖြစ်ပါလေရှင်နောက်ရမှာလေဘလို့အကြောင်းအရာတွေထပ်မံပြောပြပေးအောင်မလဲဆိုတာဆက်လက်ဆောင်ရွက်ပေးကြပါကျေးဇူးတင်ပါတယ်ရှင်